ဟိုပထမတော့ဟိုဂျင်းခုံတော့မှာရတယ်မှာဟိုဟိုကြာလာပွဲတင်ပြလာရကြလူကမောရလဲမောလိုက်ကလည်းမလိုက်နိုင်လို့ဆိုတော့တဖြည်းဖြည်းနဲ့တော့လက်ကလျှော့ကျင်နေတယ်ရတယ်ဟိုဒါနေကျွန်တော်လဲမလားဆိုလမ်းကြည့်နေတယ်ဒါပေမဲ့တကယ်ကြောင့်ပြောင်းမလဲကြပါဘူးအာဒီပွဲလေးပေါ်မှာဆိုလို့ရှိရင်ကျွန်တော်ရရှိတဲ့ဒီအလုံးငွေတွေကနေပြီးတော့အာရေပေးတင်ပြည်သူတွေခက်ခဲဖြစ်နေသူတွေအားလုံးကိုကူညီအက
နာမှာအပြုံးလေးကျွန်တော်ကြောင့် PD လေးဖြစ်သွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်အင်တန်ကိုမှဝမ်းသာမိမှာပါခင်ဗျာ။နော်ဟိုအကုန်လုံးကတော့ကျွန်တော်တို့ဟိုအင်စီတို့အခက်အခဲဖြစ်နေလို့အားလုံးကိုတော့ကျွန်တော်ကာပါမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့မှတယောက်ကိုပဲတယောက်တူတယောက်စီကကျွန်တော်တို့ကုညီပေးတာလေးကိုကြည့်ပြီးတော့ဝမ်းသာသွားမယ်ဆိုလို့ရှိရင်ကျွန်တော်အင်တန်ကကျင်းနေမိမှာပါခင်ဗျာ။ဟုတ်ဒါလို့ကျွန်တော်ဒါဟိုပွဲတင်တခြားအကောင်းဆုံးကစားသမားစုပေါ့နော်။ဒါလို့ကျွန်တော်တယောက်တည်းမဟုတ်ကြောက်မဟုတ်ပါဘူး။အဲကျွန်တော်ဝိုင်းပြီးတော့ support ပေးကြတယ်ကျွန်တော်ရဲ့အသင်းသားအဲကက်ပတင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒါလီးပြတွေအဲတို့အားလုံးကိုကြီးပုံအောင်ကြောက်ကျွန်တော်ရလာပါ။ဟုတ်။ကျွန်တော်တို့ဒီကတော့ဟိုအောင်ဝင်ပြစ်တာပေါ့နော်။အရင်တော့ကလည်းဒါဒီဘေးခက်ခဲဖြစ်ကြရတဲ့အချိန်ပေါ့နော်ပြီးခဲ့တဲ့နှစ်ကမူဖာတုန်းကလည်းကျွန်တော်တို့ဒါ Forever FC ဆိုပြီးတော့ဝင်ပြီးတော့ကစားကြပါတယ်အခုလည်းဒီလိုမျိုးဘောလုံးပွဲလေးလုပ်ကြမယ်ကျွန်တော်တို့ဒီစူပေါင်းအင်အားလေးနဲ့ရံမုံငွေလေးရှာပြီးတော့ပြန်ပြီးတော့လူကြမယ်ဆိုတော့ကိုကလည်းငကိုတဲ့ဘောလုံးကန်ကျင်တဲ့လူဆိုတော့လေဘောလုံးကန်တာလည်းအင်တန်ဝါနာပါလူဆိုတော့ကန်ကြမယ်ဆိုတော့လည်းဝင်ပြီးတော့ကန်ပြစ်တာပါခင်ဗျာဒီပွဲလေးပေါ်မှာဆိုလို့ရှိရင်ကျွန်တော်တို့ရရှိတဲ့ဒီအလူငွေတွေကနေပြီးတော့ရေးပေးတင်ပြည်သူတွေခက်ခဲဖြစ်နေတဲ့သူတွေအားလုံးကိုအကူကြီးအကုန်လုံးအားလုံးပေါ့နော်ကာပါဖြစ်အောင်မကူညီပေးနိုင်ဘူးဆိုရင်တော့မှကျွန်တော်တူတူယောက်ချင်းစီပေါ့နော်အခက်အခဲဖြစ်နေတဲ့တယောက်ချင်းစီကိုပဲဥမာတယောက်လောက်ကိုပဲသူ့ရဲ့မျက်နှာမှာအပြုံးလေးကျွန်တော်ကြောင့် PD လေးဖြစ်သွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်အင်တန်ကိုမှဝမ်းသာမိမှာပါခင်ဗျာ။နော်ဟိုအကုန်လုံးကတော့ကျွန်တော်တို့ဟိုအင်စီတို့အခက်အခဲဖြစ်နေလူတွေအားလုံးကိုတော့ကျွန်တော်ကာပါမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့မှတယောက်ကိုပဲတယောက်တူတူယောက်စီကကျွန်တော်တို့ကူညီပေးတာလေးကိုကြည့်ပြီးတော့ဝမ်းသာသွားမယ်ဆိုလို့ရှိရင်ကျွန်တော်အင်တန်ကကျေးဇူးတင်မိပါခင်ဗျာ။ဟုတ်အရင်ကောင်းနေသူတို့ဟိုတေဇာနဲ့မာရီယိုလေးဆိုလို့ရှိရင်သူငကိုတဲ့က training လည်းရှိတယ်မာရီယိုဆိုလို့ရှိရင်သူက physical အရန် gym trainer လားမသိလို့ဆိုလေအရန်ကောင်းအားရှိတယ်သူတို့ငယ်လေးငယ်သေးတော့ကျွန်တော်ကြည့်ရလဲလည်းကြီးလာပြီဆိုတော့ခု၄ရက်လောက်စတိုက်ကစားရဲဆိုတော့မရတော့ဘူးအကုန်လုံးကတော့ကိုရဲဟိုဒီနေပေတဲ့ရပဲကျွန်တော်တို့ဒါအမြဲတမ်းဆုံပြေးနေရတဲ့သူတွေဆိုတော့အကုန်လုံးကကိုညီကိုလိုပဲပေါ့နော်ဒါဝင်ပြီးကစားကြလာပါတယောက်နဲ့တယောက်ဒါခိုင်းရပြွားတာတွေတယောက်နဲ့တယောက်အရန်နိုင်နေတဲ့စိတ်တွေတော့ကျွန်တော်တို့ရှိကြမယ်လို့မထင်ပါဘူးခင်ဗျာကျွန်တော်တို့ကိုရဲရလဲဒါဒီပွဲအနေနဲ့ရရှိတဲ့ရမုံငွေတွေအားလုံးကိုဒါခက်ခဲဖြစ်နေသူတွေအားလုံးကိုလှူဖို့ဆိုတော့ဒီကောင်းစင်အောင်မှာပဲကျွန်တော်ကစားလာဖြစ်တဲ့အတွက်တော့ဟိုအဲ့လိုမျိုးတော့ဟိုတုံးတဲ့တိုင်ကြီးတော့မရှိကြပါဘူးဟုတ်ကျွန်တော်ဟိုကိုရဲထုတ်တော့သူတို့ကိုဟို on ground ကြီးသွားပြီးတော့လူမယ်လို့တော့ပြောတယ်ခင်ဗျာဟိုဘယ်ဘယ်သွားမလဲတော့မသိဘူးကောကျွန်တော်လည်းကိလူကိုနိုင်လိုက်ပြီးတော့ပောင်ဝင်ရမယ်ဆိုလို့ရှိရင်လည်းကျွန်တော်လိုက်ပြီးတော့ဟိုကွန်ကြီးပေးပါမှာခင်ဗျာဟုတ်ဟိုပထမတော့ဟိုရင်ခုန်တော့မှာရဲ့တယ်မှာဟိုဟိုကြာလာပွဲချိန်များလာရကြလူကမောကလည်းမောလိုက်ကလည်းမလိုက်နိုင်တော့ဆိုတော့တဖြည်းဖြည်းနဲ့တော့လက်ကရှော့ကျင်နေတယ်ရတော့ဒါနေကျွန်တော်လင်းမလားဆိုလမ်းကြည့်နေဒါပေမဲ့တကယ်ကြောင့်တောင်မလဲကြောက်ဟုတ်တယ်တင်းတာတော့ဟုတ်အဓိကတော့မှရဲ့ဟိုရေဘေးပြန်လဲရေဘေးတင်ဒေတာတွေပြန်လဲထူတောင်ရေးရံမုံငွေဖူဆယ်ဘောလုံးပြိုင်ပွဲဆိုတဲ့ခေါင်းဆောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါဘောလုံးပွဲပဲဖြစ်ဖြစ်ဘာပွဲပဲဖြစ်ဖြစ်အားကစားနည်းတစ်ခုဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒါအပြိုင်ဆိုင်ဟိုဘက်ဒီဘက်ရှင်ပြန်ရတာဖြစ်တဲ့အတွက်မောကလည်းမောနေတယ်နိုင်ရလည်းနိုင်ခြင်းလည်းစိတ်ရှိတာကြောင့်ကျောင်းနဲ့တယောက်ထိမိခိုင်းမိတဲ့အချိန်ကြလို့ရှင်ဘသူပဲဖြည်းဖြည်းကို့အသားနာလို့ရှင်တော့နည်းနည်းလေးတော့စိတ်ဆိုးတက်ကြတာပဲလေအဲ့တော့ကြတော့ကျွန်တော်ဒီကောင်းဆောင်မှာကစားလာဖြစ်တဲ့အတွက်ဟာတချို့ကိစ္စတွေမှာမဖြစ်တင်တာနဲ့မဖြစ်အောင်ကျွန်တော်လိုက်ပြီးတော့ဒါဟိုဖြန့်ပြီးပြီးတော့ကျွန်တော်တို့ကစားကြပါဒါပေမဲ့တချို့ဟိုအဲ့လိုမျိုးကျွန်တော်ပြောလို့အရန်တန်ရှင်တင်းပြီးတော့ကစားကြလည်းမဟုတ်ပါဘူးဟိုဖြစ်သွားမှဆိုလို့ကျွန်တော်လိုက်ပြီးတော့ဖြစ်နေကြပါဟုတ်အတွေ့အကြုံတော့ဟိုမနိုင်ပြောရင်စတော့ပြောလို့ပဲကျွန်တော်ဘောလုံးကန်တာတော့ငငယ်တည်းကသူငယ်တဲ့တန်းလောက်တည်းကကစားကျင်တာဆိုတော့လေကစားဆိုတော့လေကစားကြတာဟုတ်ဒါပေမဲ့တဖြည်းဖြည်းတော့တက်ကလည်းရလာပြီဆိုတော့နောက်နေ့တကြလို့ရှင်တော့မကန်တော့နားတော့ပဲ။ဟိုကစားပြတယ်ခင်ဗျာကျွန်တော်ဟိုပြီးခဲ့တဲ့တစ်နှစ်တုန်းကလည်းဒါမူဖာရေပိသိမ့်ပြည်သူတွေအမုံတိုင်းမုံတိုင်းနဲ့ခန်းစားရတဲ့ပြည်သူတွေပြန်လည်ထူထောင်ရေးမှလည်းကျွန်တော်တို့ဒါ Forever FC ရဲ့အဲပြီးတော့ဟိုဟိုဘာလဲ movie ရဲ့ music ရဲ့ပြီးတော့ဟိုကျွန်တော်တို့ချစ်ကိုကြီးတွေလက်ဝေးစင်ကစားသမားဟောင်းတွေပါဝင်တဲ့၄သိန်းပဲလည်းကျွန်တော်ကစားကြသေးတယ်။အဲတုန်းကတော့ဒီလိုမျိုးဖူဆယ်မဟုတ်ဘူးခင်ဗျာ။ဟိုကွင်းကြီးကစားကြဆိုတော့လေအဲတုန်းကလည်းကျွန်တော်ပါဝင်ဖြစ်ပါတယ်။အဓိကတော့ဟိုအော်ခေါင်းစဉ်အောင်ပါပေါ့နော်ကျွန်တော်တို့ဟိုပြောရမယ်ဆိုလို့ရှိရင်လူကိုနိုင်ကသွားပြီးတော့လှူရှင်နေခင်ဗျာတကယ် on ground လဲသွားပြီးတော့ကုညီပေးရှင်နေဒါပေမဲ့ကို့မှာလဲကို့အခက်အခဲလေးကိုရှိနေတာဖြစ်တာကြောင့်ဟိုလူကိုနိုင်မသွားရောက်သွားရောက်လို့ဟိုသွားရောက်ခွင့်မရလာဖြစ်တဲ့အတွက်ဒီကနေပြရတဲ့ရံမုံငွေလေးကိုကျွန်တော်ပြန်ပြီးလှူမယ်ဆိုတော့အဓိကယူချက်နဲ့ကျွန်တော်ကစားဝင်ပေါင်းပြီးကစားပြစ်လို့ဖြစ်ပါခင်ဗျာဟိုဘယ်လိုပြောမလဲဘောလုံးကန်နေကြဖြစ်နေတော့တပတ်တစ်ခါကလာမြဲတယ်သွားကစားဖြစ်နေရောလေတပတ်တစ်ခါတော့ကျွန်တော်အကိုဒီနဲ့ဟိုကစားနေကြကိုဒီဆိုလဲဟိုလူကြီးတွေလူဆိုအပြော်ဆိုတော့လေအမြဲကစားနေကြဆိုတော့ကို့ဖယ်နီလိုဖြစ်နေတာပေါ့အဲ့လိုဆိုဟိုတပတ်တစ်ခေါက်ကတော့ရတယ်အခုလို၄ရက်ဆက်လိုက်ကြတော့ခံလာနိုင်အဓိကကျွန်တော်ဆော့ဆော့ပြောသူပေါ့နော်ဟိုကျွန်တော်ဒီကရရှိတဲ့
ရမငွေတွေအားလုံးကိုတကယ်ခက်ခဲဖြစ်နေတဲ့သူတွေစီကိုကျွန်တော်တကယ်သွားပြီးတော့လူကြမှာပါလူတဲ့အချိန်မှာကျွန်တော်ဆက်စောပြောသလိုပဲအားလုံးအတွက်ကဘာမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့မှတဦးတယောက်ကိုကျွန်တော်တို့ရဲ့ဒါကူညီပေးလိုက်တဲ့အရာလေးကပြုံးသွားမယ် BD ဖြစ်သွားမယ်ဆိုလို့ရှိရင်ကျွန်တော်အင်မတန်ကိုမှဝမ်းသာမိမှာပါဘာလို့လဲဆိုတော့ဒီလိုအချိန်မှာကအမရဲ့ဟိုအခက်ခဲဖြစ်နေကြတဲ့အချိန်မှာညာဘက်ကောင်းကောင်းအိပ်ပျော်နိုင်မှုဟိုအမြဲတမ်းပြုံးနေနိုင်မှုအမြဲတမ်း PD ဖြစ်နေနိုင်မှုဆိုတာမလွယ်ဘူးလေမလွယ်ဘူးဆိုတော့ကျွန်တော်တို့အကြောင်းတူတူတယောက်ကိုပဲဖြစ်ဖြစ်ပြုံးသွားမယ် PD လေးဖြစ်သွားမယ်ကျွန်တော်တို့အမြင်တဲ့အချိန်မှာဟာငါတို့လာကူညီပါလားဆိုတဲ့အရာလေးနဲ့တို့စိတ်ထဲမှာဝမ်းသာ PD လေးဖြစ်သွားမယ်ဆိုရင်ကျွန်တော်အင်မတန်ကိုမှကြော်ရှင်မိမှာပါခင်ဗျာဟုတ်